nhà máu dù gỗ tông xe đấy anh như ta đi vậy anh nhà máu dù vậy anh như lấy gỗ thắp giá bị mẹ nó anh nhà máu dù gỗ sa bị trên áp vậy anh như ta đi bán thì bán như trên anh như ta nhá tóc thuần nè trên tóc lùm nhẹ trên tóc cầu gì anh nè trên tóc lông ám mà cầu trên giúp biểu hiện này trên trên sinh toán lại của mà bà trên ở chỗ anh nè trên khả năng của lý lẽ thay mạnh trên này vậy anh như ta đi sa bị trên áp vậy anh như ta đi không ai của tu sĩ bị đó nó anh như ta đi nào đi tu khá của anh chị hóa giá trị xem mà bé chụp bài xem nhà mang yêu của tông dân mẹ sủng xem nó lập phát sao thôi này lý của mình đã được sống nhà được sống sa bị đó chỉ mình nhà lý tao bây giờ mà bé chụp bài thì tao để khám phá chú gì lý của tao bây giờ mà bé chụp bài xem nhà mang yêu mà bài bao mình lấy sủng xem nó nhà mang yêu màခွေလျာစီကြားရီထောပဲရှစ်မတက်ဦးနဲ့နှမ်းစီတွေနဲ့ပေါ်ဆက်ထားတာပဲဖြစ်ပါတယ်အညာမောင်ယူကဒီလိုတပူးဆိုလို့ရှိရင်300 g ပါဝင်တာပဲဖြစ်ပါတယ်တော့အညာမောင်ယူကိုစားမယ်ဆိုရင်ဒီတပူးကို15ရက်စားပါဒီလိုနှစ်ပူးစားမယ်ဆိုလို့ရှိရင်တော့တစ်လစားပဲဖြစ်ပါတယ်ရှင်အညာမောင်ယူကိုတချို့ကမိကြတယ်အထဲမှာသူက plastic တစ်ထက်ပါလားလို့မိတယ်ဟုတ်ကဲ့ပါပါတယ်ရှစ်အရင်တော့ကတော့ plastic မပါဘူးပေါ့နော်အခုနောက်ပိုင်းထုတ်တာက plastic တစ်ထက်ခံထားပါတယ်ဒီလိုဘူးလေးလာပါတယ်ရှင်အထဲမှာ plastic တစ်အိတ်ထပ်ပြီးတော့ခံထားပါတယ်ရှစ်ကတာသမီးယူတဲ့အမျိုးသားတွေနဲ့လည်းဒီအညာမောင်ယူကိုစားပေးခြင်းအပြင်တုတ်ကောင်ကြီးပွားများပြီးတော့တုတ်ကောင်ကြီးပြည့်မီတဲ့အတွက်အမျိုးသားတွေတာသမီးရဖို့လည်းရွယ်ကူစေပါတယ်ရှင့်ဒီအညာမောင်ယူလေးကဆိုလို့ရှိရင်အမျိုးသားတွေအနေနဲ့အိမ်တော်ရေးဒုက္ခပြေဝစေဖို့အတွက်ရတခုတည်းမဟုတ်ပါဘူးเนาะအလုပ်ပင်ပန်းတဲ့အမျိုးသားတွေเนาะအညောင်းထိုင်များတဲ့ဥမာကားမောင်းတဲ့အမျိုးသားတွေတနေ့ကုန်တနေ့ခန့်เนาะကားမောင်းတဲ့အမျိုးသားတွေနောက်ပြီးတော့เนาะအပြင်မှာအလုပ်လုပ်ရတဲ့ကုန်ထမ်းနဲ့เนาะစိုက်ကားနေနဲ့အဲ့လိုမျိုးပေါ့เนาะတခြားစီးပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးလုပ်တဲ့လူတွေဆိုလို့ရှိရင်လည်းဒီလိုပဲအလုပ်မှာတနေ့ကုန်ပင်ပန်းတဲ့အမျိုးသားတွေအနေနဲ့ဆိုလို့ရှိရင်အရန်ပင်ပန်းတဲ့အတွက်ဒီအညာမောင်ယူလေးကိုခွန်အားရှိစေဖို့အတွက်စားသုံးပေးလို့ရပါတယ်အမျိုးသားတွေเนาะစိတ်သွားတိုင်းကိုပါဖို့အတွက်လည်းအများကြီးထိရောက်စေနိုင်ပါတယ်ရှင့်အဲ့တော့တခြားเนาะအမျိုးသားတွေအနေနဲ့ဒီအရက်ဘီယာပေါ့နော်သုံးတက်တဲ့တောက်တက်တဲ့အမျိုးသားကြီးဆိုလို့ရှိရင်တော့3နိုင်လောက်အချိန်ချပြီးတော့အညာမောင်ယူလေးကိုစားပေးလို့ရပါတယ်ရှင့်။သမင်းစားချိန်နဲ့အစာစားတဲ့ချိန်နီးနီးစားလဲရတယ်ဝေဝေးစားလဲရပါတယ်ရှင်။အားလုံးပဲကျေးဇူးတင်ပါတယ်။ရေရှည်ကျမ်းမာခြင်းမှာ